မင်္ဂလာပါရှင်အဆုံရှိ YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့ဆေးကြောင်မှာပါတဲ့ drop down ကကိုဗစ်ကိုကာကွယ်ပေးနိုင်ပြီလားဆိုတာပါကိုဗစ်ဖြစ်ပေါ်တာ3နှစ်တာလောက်ကြာမြင့်လာပြီးတဲ့နောက်မှာတော့သုတေသီတွေကကိုဗစ်ကိုကာကွယ်ကုသနိုင်မဲ့နည်းလမ်းမျိုးစုံကိုရှာဖွေလာကြပါတယ်ကိုဗစ်အတွက်ကာကွယ်ဆေးတွေကိုကြိုးပမ်းနေသလိုကုသနိုင်မဲ့နည်းလမ်းတွေကိုလည်းရှာဖွေနေကြပါတယ်ဒီရှာဖွေကြိုးပမ်းမှုရဲ့ရလဒ်အနေနဲ့မကြသေးခင်ကကိုဗစ်ကိုကာကွယ်ပေးနိုင်မဲ့နည်းလမ်းတရက်ကိုတွေ့ရှိခဲ့ပါတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့စောင့်မားတွေကိုအချိန်နဲ့တပြေးညီသိရှိနိုင်ဖို့ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။ဆေးကြောင်တောက်သုံးမှုကတောက်သုံးသူကိုကိုရိုနာဗိုင်းရပ်စ်ကနေမကာကွယ်ပေးနိုင်လောက်ပေမဲ့ဆေးကြောင်ကိုဆေးဝါးအနေနဲ့အသုံးပြုတာကကိုဗစ်ကိုကာကွယ်ပေးကောင်းကာကွယ်ပေးနိုင်တော့မဲ့အနေအထားကိုရောက်ရှိလာခဲ့ပါပြီ။ဒီအနေအထားကိုအတိဖြစ်လာစေဖို့မျှော်လင့်နေသူတွေကလည်းအများကြီးပါ။ဆေးကြောက်ကိုမှန်ကန်တဲ့ပမာဏမှန်ကန်တဲ့နည်းလမ်းနဲ့အသုံးပြုတာကကိုဗစ်ဗိုင်းရပ်စ်အန္တရာယ်ကနေကာကွယ်ပေးနိုင်ချေရှိပါတယ်။ဆေးကြောက်မှာပါတဲ့ CBD ဓာတ်ပေါင်းကကိုဗစ် -19 ကူးစက်ခံရတဲ့အခါရောဂါလက္ခဏာပြင်းပြင်းထန်ထန်ခံစားရနိုင်ချေကိုလျှော့ချပေးနိုင်တယ်လို့ဗိုင်းရပ်စ်ပြန့်ပွားမှုကိုတောင်တားဆီးပေးနိုင်စွမ်းရှိတယ်လို့အခုအပတ်အတွင်းလေ့လာတွေ့ရှိခဲ့ပါတယ်။ဆေးကြောင်မှာပါတဲ့တချို့သော drop down တွေကကျန်းမာတဲ့လူခန္ဓာကိုယ်ရဲ့ sensitive တွေကိုကိုရိုနာဗိုင်းရပ်စ်မဝင်ရောက်နိုင်အောင်ကာကွယ်ပေးနိုင်ပါတယ်လို့ Journal of Nature Product မှာထုတ်ဝေခဲ့တဲ့လေ့လာမှုတရက်အရသိရပါတယ်။ဒီလေ့လာမှုကို Oregon ပြည်နယ်တက္ကသိုလ်ကဦးဆောင်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဆေးကြောင်မှာပါတဲ့ drop down နှစ်ခုဖြစ်တဲ့ Cannabidiolic Acid နဲ့ကနာဗီဒိုင်ယလစ်အက်ဆစ်တို့ကကိုရိုနာဗိုင်းရပ်စ်တွေကိုဆွဲစ်တွေထဲဝင်ရောက်မှုမရှိအောင်တားဆီးပေးနိုင်ပါတယ်။လိလာမှုအရာဒီအက်ဆစ်တွေကကိုရိုနာဗိုင်းရပ်စ်ရဲ့ strike protein ကိုတားဆီးပေးနိုင်တဲ့အာနိသင်ရှိလို့ကာကွယ်ဆေးတွေလိုပဲကိုဗစ်ဗိုင်းရပ်စ်ကိုကာကွယ်ပေးနိုင်ပါတယ်။ကိုယ်ထဲမှာကိုရိုနာဗိုင်းရပ်စ်ရောက်ရှိနေပြီဆိုရင်လည်းဆွဲစ်တွေထဲဝင်ရောက်မှုကိုနည်းနိုင်သမျှနည်းအောင်တားဆီးပေးပါတယ်။တဘောကတော့ကျန်းမာတဲ့ cells တွေကိုရောဂါပိုးမရောက်အောင်တားဆီးပေးသလို virus အမုံတွေ cells တွေစီကူးစက်မှုမရှိအောင်တားဆီးပေးပြီးရောဂါပြင်းပြင်းထန်ထန်ခံစားရနိုင်ခြေကိုလျှော့ချပေးသလိုရောဂါဖြစ်ပွားမှုကာလကိုလည်းတူစေနိုင်ပါတယ်။အဆုတ်တွေကိုလည်း coronavirus ကြောင့်ထိခိုက်နိုင်ခြေကိုလျှော့ချပေးပါတယ်။ဆေးကြောင်မှာပါတဲ့ drop down တွေကကိုဗစ်မျိုးစိတ်တွေဖြစ်တဲ့ alpha မျိုးစိတ်ကိုရော beta မျိုးစိတ်ကိုပါထိထိရောက်ရောက်တားဆီးပေးနိုင်တာပါ။ဆေးကြောက်ကိုရခင်ကလေးကလည်းဆေးဝါးအတွက်သုံးခဲ့ကြတာပါဒီ drop down တွေကိုလက်ရှိကိုရိုနာမျိုးစိတ်တွေအပေါ်မှာရောနောက်ထပ်ထွက်ပေါ်လာမဲ့ကိုရိုနာမျိုးစိတ်တွေအပေါ်မှာပါထိထိရောက်ရောက်အသုံးပြုနိုင်ဖို့သူတေတီတွေကမျှော်လင့်နေကြပါတယ်အခုလက်ရှိတွေ့ရှိမှုအရဆေးကြောက်ကိုမှန်ကန်တဲ့ပမာဏကိုနည်းလမ်းမမှန်တဲ့အသုံးပြုမဲ့ဆိုရင်ကိုရိုနာဗိုင်းရပ်စ်ကိုကာကွယ်ပေးနိုင်မှာဖြစ်ပြီးဆေးဝါးအနေနဲ့ထုတ်လုပ်ပြုပြင်ထားတဲ့အနေအထားကိုဒီလမ်းမမှန်တဲ့သုံးဆမှုကပဲကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုကာကွယ်ကူတာနိုင်မှာပါ။ဆေးကြောက်ကိုအလွဲသုံးတာတောက်သုံးတာမျိုးတွေကတော့ကိုဗစ်ကိုကာကွယ်ပေးနိုင်မှာမဟုတ်ဘူးလို့ထပ်ဆောင်းသတိပေးပါရစေ။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။